ပထမဆုံးအနေနဲ့ဒီမန္တလေးမြို့မှာပြိပခါတွေဖြစ်ပွားနိုင်တဲ့အခြေအနေကနေလွန်မြောက်သွားတဲ့အနေအထားမှာရောက်နေပြီလို့သမ္မတရုံးကထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ရင်းချင်းမှုတမိုင်းအစဉ်လာကြီးမားတဲ့မန္တလေးမြို့တော်ကိုအကြီးတန်းရုပ်ဆိုးစေမဲ့အခြေအနေမျိုးမရောက်စေဖို့ကာကွယ်နိုင်ခဲ့ပြီလို့သမ္မတရုံးကဆိုပါတယ်။ဒီလိုအခြေအနေရောက်အောင်တာဝန်တည်တည်နဲ့ပူးပေါင်းဆောင်
လုံခြုံရေးတပ်ဖွဲ့ဝင်တွေကိုလည်းအခြေအနေကိုထိန်းသိမ်းဖို့နေမအား9မှ26လေးနိုင်ပတ်လုံးတာဝန်ထမ်းဆောင်ခဲ့တာကိုလည်းချီးကျူးထားပါတယ်။လောလောဆယ်အထိတော့မန္တလေးတိုင်းအတွင်းကမြို့နယ်9မြို့နယ်မှာညာ6နိုင်ကနေမနေ့9နိုင်အတွင်းညမထွက်ရအမိတ်ထုတ်ပြန်ထားဆဲဖြစ်ပါတယ်။ပြည်ပခကြောင့်လူ2ဦးသေဆုံးခဲ့တယ်လို့14ဦးလည်းဒဏ်ရာရခဲ့ပြီးတော့တနင်္ဂနွေနေ့အထိပြည်ပခနဲ့ပတ်သက
င်နိုင်တယ်လို့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ကပြောဆိုလိုက်ပါတယ်ဒေါက်ခင်ယူပါသတင်းပေးပို့ထားပါတယ်နော်ပထမအဦးဆုံးချိန်မန္တလေးတိုင်းဒေသကြီးလွှတ်တော်အထူးအစည်းအဝေးကိုဇူလိုင်လ9ရက်နေ့ကကျင်းပပြုလုပ်ရမှာမန္တလေးမြို့ပရိပခအတွင်းပါဝင်နေတဲ့လူငယ်အများစုမှာမွေးရဆွေးဝါးသုံးဆွဲတာရှိနိုင်တယ်လို့ချင်းအသာဇံမြို့နယ်လွှတ်တော်ကိုယ်စားလှယ်ဒေါက်တာရင်မာကတုံ့သက်ပြောဆိုလိုက်တာပါအဲဒါကြောင့်မွေးရဆေးဝါးတိုက်ဖျက်ရေးကိုအမျိုးသားရေးတာဝန်တရအနေနဲ့တိုက်ဖျက်ဆောင်ရွက်သင့်ပြီလို့ထင်မြင်ယူဆတဲ့အကြောင်းမွေးရဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတဲ့ဆေးဝါးကိုသုံးဆွဲကြောင်းဝယ်နေမှုတွေများပြားနေတာကြောင့်ဘလို့ဆောင်ရွက်မလဲလို့မေးမြန်းအဆိုပြုခဲ့ပါတယ်။အခုကျွန်မတို့မန္တလေးမြို့မှာဖြစ်ပေါ်ခဲ့တဲ့ပရိပခာကိုလေ့လာမှုဆိုရင်နှစ်ဦးနှစ်ဖက်ကပါဝင်တဲ့လူတွေဟာလူငယ်ပိုင်းလူလတ်ပိုင်းများပါဝင်လာဦးသိရတယ်တချို့တော့ပါဝင်တဲ့သူများဟာတောင်းတပုံစံမဟုတ်ဘဲနဲ့မူရဲ့ဆေးဝါးများကိုတုံးဆွဲမှုကြောင့်ဖြစ်တဲ့ဒီတဲ့ပုံမူပြီးတော့ကျေပြောက်စွာဖြစ်ခြင်းကိုဖြစ်ပါလေဆိုတာရှင်းပြရအောင်ရှင်အဲ့ဒီအဆိုကိုလုံချိုရင်းနဲ့နေဆက်ရေးရဝန်ကြီးဌာနကပုံမှုကြီးအောင်ကျော်မှုကဖြေကြားခဲ့ပေမဲ့အရင်ကဖန်ဆီးရမိတဲ့မူရည်ဆေးဝါးစင်ရင်နဲ့မိရှို့ဖြက်စီခဲ့တဲ့အကြောင်းအရာတွေကိုသာဖြေကြားခဲ့တာပါ။ဒါပေမဲ့ပြီးခဲ့တဲ့ရက်ပိုင်းဖြစ်ပွားခဲ့တဲ့မန္တလေးမြို့ပေါ်ကပြိပခအတွင်းမှာမူရည်ဆေးဝါး30သူတွေပါဝင်ပတ်သက်တယ်ဆိုတဲ့တုံ့သက်ချက်နဲ့ပတ်သက်လို့တုံ့ပြန်ခဲ့ခြင်းမရှိပါဘူး။နောက်စနေခုနေ့ဇန်နဝါရီလ10ရက်နေ့မှာဂျုံ30ရင်းနှစ်တိဘေးမြူဘိန်းစိဘိန်းစီကစိတ်ကြဆေးရာနဲ့စူတိုအဖယ်လေးဆေးရာရောက်ပုံမှုကိုအရင်ကရက်တက်တော့များနဲ့သူမူရီတာခေါဝင်များပူပေါင်းတဲ့စုံစမ်းပေါ်ထုံးရည်ရွယ်နိုင်ခဲ့ပါတယ်။မန္တလေးမြို့မှာလည်းမူရီစေဝါမျိုးစားအောင်စုစုပေါင်းဆက်လက်မျိုးတန်ဖိုးအပြည့်ကျပ်သားပေါင်း 9,960 ကျော်ပြီးစုပြည့်စည်ခဲ့ပြီး2014ခုနှစ်မှာမူရီစေဝါမျိုးစား 28 မျိုးတန်ဖိုးအပြည့်ကျပ်သားပေါင်း 3,225 တန်းကျော်တန်ဖိုးရှိတဲ့မူရီစေဝါများကိုပြီးစုပြည့်စည်နိုင်ခဲ့ပါတယ်။မူရီစေဝါနဲ့စိတ်ကိုပြောင်းလဲတဲ့စေဝါများအမြင့်ပြတ်သည့်အထိစုံစမ်းပေါ်ထုံးဖန်ဆီးနိုင်ရည်အတွက်မြန်မာနိုင်ငံရတ္တဖောက်ဝင်များနဲ့ဘူရီထူတာဖောက်ဝင်များတည်သူလူလူနဲ့ပူပေါင်းပါဝင်ပေါ်ထွန်းမှုဖြင့်ပုံမှန်ဆီးနိုင်ရန်စီမံဆောင်ရွက်လျက်ရှိပါသည်။ပြီးခဲ့ဇွန်လ2ရက်နေ့ညကစတင်ဖြစ်ပွားခဲ့တဲ့ဘာသာရေးဆန်တဲ့ပြိပခအခြေအနေအတွင်းမှာလူ9ဦးသေဆုံးခဲ့ပြီး14ဦးဒဏ်ရာရရှိခဲ့ပါသည်။အကြမ်းဖက်မှုနဲ့ပတ်သက်တဲ့လူ16ယောက်ကိုတော့ရတ္တဖောက်ကဖမ်းဆီးစစ်ဆေးနေပါသည်။လောလောဆယ်မှာတော့လူ9ယောက်ထက်ပိုစုဝေးပြီးညမထွက်ရအမိန့်ကိုထုတ်ပြန်ထားပြီးအခြေအနေတွေကတော့ပြန်လည်တည်ငြိမ်နေပါသည်။ကျွန်မခင်ဗျာပါပါရှင်။